โอเคอารมณ์มันไม่กล้าว่าตัว PSK ฉันเนี่ยก็นี่ตัวไล่ไปได้အခုနိုင်ငံတော်အစိုးရအစတရားဝင်ကြေညာထားတာကမြန်မာနိုင်ငံသည်လက်ရှိအချိန်ကာလသည်ပုံမှန်မဟုတ်တဲ့အချိန်ကာလဖြစ်တယ်တကယ်လည်းပုံမှန်ဟုတ်မဟုတ်ဆိုတာလည်းဒီဇိုင်းတစ်ပြည်လုံးကလေးရစခွေးစုံကုန်တည်တယ်เนาะမြန်မာနိုင်ငံကိုမြေပေါ်မြေအောက်ပြည်တွင်းပြည်ပလက်ဝဲလက်ရအားလုံးဝိုင်းဖြည့်စီနေကြတာနောက်တစ်ဖက်ကဆိုလို့ရှိရင်လည်းကြည့်လိုက်မီဒီယာအင်အားနဲ့เนาะမျိုးစုံပဲဟိုဘက်ကမီဒီယာအင်အားနဲ့ဒီတက်မတော်ရဲ့ပုံရိပ်ကြဆင်းအောင်မြန်မာနိုင်ငံရဲ့ပုံရိပ်ကြဆင်းအောင်ပြည်သူလူထုနဲ့တက်မတော်နဲ့ကိုတွေးကွဲအောင်အကောင့်ဘုံကောင်ဘောင်းစုံနဲ့ဝိုင်းတိုက်ခိုက်နေကြတဲ့အချိန်ဒီလိုအချိန်မျိုးမှာတက်မတော်ထောက်ခံပါတယ်ဆိုတဲ့ပုံကိုယ်တွေတက်မတော်ထောက်ခံပါဆိုတဲ့မီဒီယာတွေကဟိုသူရောဖြစ်မီဒီယာမဟုတ်ဘူးဒီသူရောဖြစ်မီဒီယာမီဒီယာကောင်စီမှာဘလို့လုံးလိုက်အောင်ဆိုတာမျိုးတွေလည်းလုံးဝမပြောသင့်ပါဘူး။ဘာကြောင့်လဲဆိုလို့ရှိရင်ပြောနေတဲ့သူတွေကလည်းအသက်တွေပေါ်လို့လည်းပြောနေတာမျိုးမဟုတ်ဘူး။ကိုမိသားစုတွေရန်ရှာခံခံရကိုအသက်တွေရန်ရှာခံရတဲ့ကြားတဲ့ကွာဒီတက်မတော်သားတွေရှမ်းမြောက်မှာပေးဆက်ခဲ့ရတာတွေကအများများတယ်မြန်မာပြည်အနှံ့အပြားမှာတိုက်ပွဲတွေအများကြီးကိုဟိုဘက်ကနေပြီးတော့မဟုတ်မမှန်ဆွတ်ဆွဲပြောဆိုမှုတွေကိုကိုယ့်ရဲ့တက်နိုင်တဲ့အင်အားလေးနဲ့ကိုယ့်အကောင့်လေးတွေနဲ့ကိုကိုယ့်အိတ်ဆိုင်ပြီးတော့လုပ်နေတဲ့သူတွေအများကြီးရှိတယ်။ဒါကြောင့်မို့လို့နေပြီးတော့မှရှိတဲ့เนาะအဘာနဲ့နှီးဆက်တဲ့သူချို့ကလည်းငါတို့ကပြင်အဘာနဲ့ဘလို့နှီးဆက်တာဘသူ့ကိုဘယ်အကောင့်ဘလို့တိုင်လိုက်မယ်တောလိုက်မယ်ဘလို့လှုပ်လိုက်မယ်ကျွန်တော်ပြောပြမယ်ပြောရင်ပြောရင်နဲ့တချို့ဆိုတာလည်းအစွန်းလေးထွက်သွားတာလည်းရှိရင်ရှိမယ်အားမလို့အားမရနဲ့ဝေဖန်ပြောဆိုရင်းနဲ့လည်းဟိုတချို့စကလုံးလေးရိုင်းသွားလည်းရှိမယ်ဒီလိုအချိန်မျိုးမှာကျွန်တော်တီးခံတင်တယ်ကျွန်တော်မြန်မာတက်မတော်ကြီးဆိုတာကเนาะဟိုဖက်စစ်တော်လန်ကြီးနဲ့နေချက်တော်လန်ကြီးရဲ့နေမွေးဖွားခဲ့တာအရင်တော့ကလည်းအဲ့ဒီပုံကိုယ်တွေကလည်းပြည်သူတွေကနေပြီးတော့ပေါက်ပွားလာခဲ့ကြတဲ့ပုံကိုယ်တွေငါတို့တာဝန်ပေးထားမှငါတို့လုပ်မယ်ဆိုလို့ရှိရင်မြန်မာနိုင်ငံလွတ်လပ်ရေးအစီအကြောင်းကိုတော့မရှိဘူးဒါကြောင့်မို့လို့ခုချိန်မှာကိုကြရကိုတာဝန်နဲ့ကိုနိုင်ငံကိုလူမျိုးနဲ့ကိုရဲ့တက်မတော်ကိုဘာသာသာသနာတော်ကိုကိုအကောင်လေးနဲ့တက်နိုင်တယ်မြတ်เนาะပြည်သူလူထုကိုအားပေးနေတဲ့တက်မတော်သားတွေကိုအားပေးနေတဲ့လူတွေကိုကျွန်တော်တို့ကဝိုင်းဝန်းပြီးတော့ဝန်းရံပေးရမယ်ဝန်းရံဆိုရင်တော့မှနှောက်ရက်တာတို့ရန်ရှာတာတို့မလုပ်သင့်ဘူးဒီမှာဟိုအဘနီးလူရန်စားတွေတချို့ရှိတယ်အဘအားတွေကအလောက်မဟုတ်ဘူးငါတို့အဘနဲ့ဘလောက်ရင်းနှီးရဘလောက်ခင်တယ်ကျွန်တော်လည်းဘယ်တော့မှအဲ့လိုမလုပ်ဘူးအဲ့တော့ကျွန်တော်လည်းကျွန်တော်အကောင်နဲ့တက်နိုင်တယ်လောက်ပြည်သူလူထုဘက်ကနေရက်တည်ပြီးတော့မှန်ကန်တဲ့သတင်းချက်လက်တွေဖြစ်နိုင်ခြေရှိတဲ့အရာတွေဖြစ်သင့်တဲ့အရာတွေကိုကျွန်တော်ပြောပြပေးနေတယ်ကျွန်တော်လိုပြောပြပေးနေသူတွေလည်းအများကြီးရှိတယ်အဲ့လိုလူတွေကိုတယောက်နဲ့တယောက်နဲ့ပုတ်ခတ်တာတွေရန်ရှာတာတွေရန်လူတာတွေကိုခုချိန်ကလုံးတင်တဲ့အချိန်ဟုတ်သလားမဟုတ်သလားဆိုတာကိုစဉ်းစားကြည့်ပါဒီလောက်အကြမ်းဖက်သမားတွေပေါ်နေတဲ့အချိန်နွားကွင်းကြားဆွဲမယ်ဆိုတာကိုလည်းမိเจ้าမင်းရေကင်းပြလည်းမလုပ်ချင်တော့ဘူးဒါကြောင့်မို့ဒီလိုအချိန်မျိုးမှာမဖြစ်သင့်တော့ပါဘူးဟိုသူနဲ့ရန်ဖြစ်ဒီသူနဲ့ရန်ဖြစ်ကိုအချင်းချင်းတွေပတ်ဖြစ်နေတဲ့အခါမှာစဉ်းစားစရာတောင်ဖြစ်လာတယ်ဒါပါလေအတွင်းလူလားအတွင်းလူထည့်ထားပြီးတော့ဒီထဲမှာရှိတဲ့တက်မတော်ဟိုချစ်လို့ဝင်းရံနေတဲ့သူတွေကိုများပတ်ပြီးတိုက်ခိုက်နေကြလားလူတော်မှာထင်စရာရှိတဲ့ပုံကိုမျိုးတွေရှိတယ်ဒါတွေကတော့စဉ်းစားစရာပဲခုဗီဒီယိုလေးနဲ့ပတ်သက်ပြီးကွန်မန့်လေးလေးပေးချင်ပါဦးအားလုံးကိုကျေးဇူး